ဒီလောက်ခီလောပစီဘလူကဆာရဘလူဖို့လူမနော်တဏိညာင်းနေပကမာလူတကူတာဂေအခုတော်လဲအမိဝဲတာဒါဘူးထောဘာထောအကြီးနီနော်ဘဲယောဆတ်တို့လူီအစဘုခီစီလူနေပါဖလာဝဲတာယောမေတူမေတာလောတော့ပွာလအဘူးထောဘာထောအော်တဖန်နီဘာဘူးထောဘာထောအော်လဲတူလဲတာတော့တမီတာတော်လောဒီဆော့စီတတော်ဝေးနေနေမေလီဆော့စီတတော်လဲအပါဖလာထောဝဲတာဒါဘူးထောဘာထောလဲအပါကစားရွာအတခင်နေနော်ဘဝဲတီတဖာဖဲပဘူးထောဘာထောကစားရွာအခန်းနီပကပာဘူးထောဘာထောအော်လဲတူလဲတာတော့တမီတာတော်လောမေဂေဒီလဲယွာမီတူမီတတော့ဘဝဲတီတဖာနီပပားထောယွာပလေစုတရုဇုံဖဲနေနီကစားတကွာဒါဥဖလာတီတဖာပါကစားကွာဝဲတာပတူပတနီလောအခုတော့ပတာလဲပူထောဘာထောကစားယွာနေနီတို့တော့ပတဝင်းနေနေကမီတာလဲအပါကစားယွာအတအခုနီမီတာလဲအကားတို့လောပကဘာထောကစားယွာလတူလတတမီတာတော်နေမီတာလဲအကားတို့လောတဏိညာင်းနေမီဝဲတာမူနီတို့လဲတာဘာယတုနေပဝဲတီတဖာပကလဲတော့ပူတကုဘာတကုတာမိတမီတော့ပကပါတာလဲဇွန်ဘူးဒီလေကြီးဒီလေကြီးနီပတာမူတကုဘာတကုအပူနေဒါလဲပကရတော့လဲစုတကုနီတောက်ဥပါဖလာထောသေခါနေနော်တေခါနေနီဖဲပလေစုသူရုစုမူတော့ပပါထောကစားယွာနီလဲလဒါဆောလောသူဆောလောတာကီဒီနီညာကြီးနီဒါဆောလောသူဆောလောတာနီမိတာပါကစားယွာအတနော်တော့တားလည်းအပါထောထောအတန်ကြီးကစားရွာတားဟီရောလို့အခုတော့ဖဲပလဲစုကစားရွာဦးနီပပလဲလဲတဆောလို့သူဆောလို့တန်နေလို့တဏိယာကြီးနေနေနလဲစုတပါရွာသူတို့တော့ပါတီတီတော့ငကတိနေပါဒါလည်းတပလောပါစတိတပါတရာနီစီတေလို့တထုသူထုတနာပါဘွာတကလည်းအတဝိဒာနေတဝိဒာတလူပါတဝိဒာတပလောပါစပါတော့ဘွာလည်းဦးလည်းငကပေါ်ငကပါတိတပါအတပါသူပါတတော့အတဦးဒါစုတိတပါတပနမဲ့ပါဒါတိတဖာဝေးနေနေနမီလဲဖိုကတ်ဆောတော့မိကဲထော်ဒါတပါတီတာလဲနှုတ်ခေါ်နေနလေပါထော်ကစားရွာနေနတဝေးနေတတူစုကစားရွာအိုဦးလဲပါအခုတော့ဖဲနလေဆက်ကတော်နေပကပါလဲလဲဒါဆောလို့သူဆောလို့တပူပကပါတီညာလဲပဝေးတီတဖာခဲလဲခဲစီနေပမေတာပွားကြီးစာပါစာပွားတလွတ်တပွဲတီတဖာလို့တော့ဘွာလဲဟဲတော့ဘူတကူဘာတကူတလဲဒါဘာပြောသူပွာလဲဟီခေါ်ဟီနော်တာမီကြီးပွာလဲအဟဲမာတကူတလဲဒါဥဖို့တရတိုက်ကလေးတိတဖာမီကြီးနေဘွာခဲလဲခဲစီနေမီလာပွာလဲအတလုံးတပွဲတိတဖာနော်အခုတော့တကားတော့တကားနေပကပလာလို့တကူပတာကမတကားတော့တကားနေနေပကဆော်လို့တကူပတာလဲတကားတော့တကားအဖောလာတော့ဖဲပဆော်လို့ပတာလဲတကားတော့တကားအဖောလာနေပတတိလို့ပတာဒါပါတိပါကမလဲပါဖဲနေနေပကတိနေပါကစားရွာအမေတော့ပကတိနေပါကစားရွာအကလူကထာအမေတော့စီကော်နေလောတော့တကြီးခိခါတကားနေနီဖဲနဲ့လေစုသူတို့စုမို့တော့လေပါထော့ကစားရွာနေလေလဒါမာလာကပိုးကစားရွာအခေါ်နေတကြီးတပါလေလနတလောတာတမီမီအခုနေအတော့လေပါဖလားထော့နတနပွေးတကတကုတကတော့ဘူးတကားခုတော့နေလေနေအတော့လေပါဖလားထော့နတကုတကတော့ဘူးမော်အတူတမီနီနေတကြီးမိမိတခေါ်ကစားရွာဆူကြီးပွားပကပမာလာကပိုးကစားရွာတော့အဆူအဘလို့ပွဲတီတဖာဘသူကမာပါပဖို့တီတဖာလေပါရွာကစားရွာဆူကြီးသူဘသူတလေပါရွာလဲတဆူကြီးအခုတကြီးဒီတော့ပကပဆူကြီးကိုပလေပါရွာမော်အတုတမီနီနေဒီမိမိတကောကစားရွာဆူကြီးပွားကိုမူနီတဲ့ရွာအမှုဖို့ရွာအတဆူကြီးဦးလဘလို့ခုတော့လေပကလေမာလာကပိုးကြီးကစားရွာကိုနီပကလေစီတော့ပြက္ဆာယွာကိုပကလေမာလာကပိုက္ဆာယွာကိုပကလေတော့ဘူတကိုဘာတကိုဘာထောက္ဆာယွာလက်တာမာလာကပိုက္ဆာယွာကိုနိမိတကြီးခိခတ်ကလောတော့ဒါကြီးသခါတခါတို့နေနိလေဘာယွာလဲဒါမာတကုဒါအဘောတကေတဏိယာကြီးနေပမိလဲစုဒါဘာယွာတလူနိနိပမိတာဥဖို့ဖိုးတကားတို့မိတမိပါတို့နိပမိခရစ်ဖိုးတကားတို့နိနိပကလေတော့လက်တာမာတကုဒါအဘောနိလောဖေပကပါကေစတတဝိတာစကတော်နေပကေစတတော်တဝိတာလတ်တူလတ်တာတဝိတာလတ်ဆဆပိကလာဘူးတော့လဲနေနီဒါဘုဒ္ဓကုဘတ်ကိုတဘလောညာဤဒါလပကပါမာတကုတာနေပကပါတကုအေးကတဲ့ဒီနေတော့လတ်တာဥဖို့ဟောဒါဥဖို့အတာမာတကုဒါတိတဖာဟောနေပကတဆဆဒါဥဖို့နေမြို့တော်ဒါလူပါလပကပါမာဆတကုတော်ပကုတော်တာလဆဆလပကမာတကုတာတော့ဒါဥဖို့တဏိယာဤနေနီဒ
tau phupu adi aga ni ni lesu ta ba ywa tu lu lo thi wa da tau phu dra atari sabasa tau phu khu na ti tapha atari sabasa awe ti tapha ni tawe ni tama we yo tawe ni yo tama we yo tawe yo ni ni lu phe ni tawe lu phe ni awe ti ha te we da ni ni anok sa o ni ni awe ti tu lu ma bwe da manu ma အပသူတမပတဒီနေတကင်းနေမိတာလဲအကားလူလောအခုတော့ပလေလဓမ္မရသူလူနေလဓာဝဖို့ဓာဖြစ်ဓမ္မဖူတာဘူးတာဘာတာရတာကလေးကိုဖဲပမာတင်းနေပကလူလောမာသူကိုပကလဲထော်ပါရလဓမ္မရသူလူလဓမ္မသူကိုဓာဦးဟောနေမိတာလဲပကပါသူပါသူပါတာလောအခုတော့မူပါတော့တော့ပွဲတေဖဲပလေစုဓမ္မရသူလူတော့ပပူထော်ဘာထော်ကစားရွာနေပတဝေးနေနေကပမီတာလဲအဘာထော်ကစားရွာလဲသူလဲတတ်တော့ဓမ္မတာတော်လောတော့တလေဟိခဟိနော်ဒူနေပလေဘာထောကဆာရွာလို့ဓမ္မရသူနေပကလေလတဆောလောပတာပကလေလဓမ္မလာကဘောကဆာရွာကိုပကလေလဓမ္မတကုတာအဝောတော့ပကနုနေပါဓာဘူးထောဘာထောအမိအတော်အခီနေမိတာကစောတော့မိတာဟိကီပါလမူဆာနာရီနေနော်မောရဆူရေးပါကိပွဲကိုဒီနော်ရတဲ့တကိခေပါတကုဖာတကုဘာရောပနာလေယေရှုခရစ်မိတာကိုကိခော်ကိကဆာနေနော်စိဘလူနာနူမလည်းနကလူနကထာတိတပါခုနေနော်ဘဝေဒီတပါပကမာထောကဆာရွာလဘသူပတဓာမီတတော့တော့ပကလေပါထောကဆာရွာလဒါဆောလောတဒါမာလာကပေါကဆာရွာတော့ဓမ္မတကုတတော့ပကဒုဒီပါဒါမူထောပါထောအမီတော်လအပါဆာရွာတတိောတညိုရောမဆမပေါ်နေတကေလခရမီနေပခိနာလပိုင်ရာအာမီမောယွာဆုကိနာတော့ကွာကိနာတကေမောယွာဒုကပေါထောနာလအမီတော်ဒုပါနာလအမှုဖုတကေမောယွာပါထောအမဲလနလူတော့ဟီလောနာလဒါခုဒါဖုတကေအာမီOh.